နောက်ကျောကိုဓာတ်နဲ့ထိုးတယ်ဆိုတာကကိုကိုထိုးတဲ့သူကကိုနောက်ကိုရောက်နေလို့ပဲကိုရှိကလူပါကိုကိုလာထိုးမှာမဟုတ်ဘူးကြာရှုံးခြင်းထဲမှာသင်္ကန်းစာပေါင်းတထောင်လောက်ရှိတယ်အောင်မြင်မှုထဲမှာတော့သင်္ကန်းစာတစ်ခုပဲရှိတယ်နေကောင်းတဲ့သူတယောက်လိုချင်တဲ့အရာတွေကထောင်နဲ့ချီပြီးတော့မှရှိပေမဲ့နေမကောင်းတဲ့သူလိုချင်တာကတော့တစ်ခုတည်းပဲရှိတယ်။အဲ့ဒါကကျမ်းမာခြင်းဆိုတာပဲ။ကိုယ့်ရဲ့အတွေးတွေကိုတန်ရှင်းအောင်လုပ်ပါ။အတွေးဆိုးတွေမရှိတော့ရင်ဘဝထဲမှာအဆိုးတွေလည်းမရှိတော့ဘူး။အကောင်းတွေပဲရှိလာလိမ့်မယ်။လုံနိုင်တယ်လို့ပြောတဲ့သူရောမလုံနိုင်ဘူးလို့ပြောတဲ့သူရောနှစ်ယောက်စလုံးမှန်ပါတယ်ဘ ഹു တုတ္တရီပျောက်ဆုံးနေတယ်ဘ ഹു တုတ္တရီပျောက်ဆုံးသွားမှာကိုကြောက်တယ်ဆိုပြီးတော့မှအစဉ်အဆက်မပြတ်ကိုလေ့လာနေပါအောင်မြင်မှုတွေရလိမ့်မယ်ကိုဟာလူတစ်ယောက်ကိုမုန်းလိုက်ပြီဆိုရင်အဲ့ဒီလူကကိုကိုအလဲထိုးလိုက်တာပဲကိုဟာအဲ့ဒီလူရဲ့အလဲထိုးခြင်းကိုခံလိုက်ရတာပဲကိုကိုမြောက်ပင့်ပေးနေတဲ့သူတွေကိုကိုရဲ့ရန်သူလို့သတ်မှတ်ပါကိုရဲ့အားနည်းချက်တွေကိုအမုန်းခံပြီးတော့ပြောနေတဲ့သူကတော့ကိုကိုကောင်းစေခြင်းတဲ့သူပဲလို့သတ်မှတ်ပါတချို့တွေကြတော့လေကိုကိုကောင်းစေခြင်းနဲ့ဆိုတဲ့ပုံစံချိုးပြီးတော့မှကိုယ်ကိုနှိမ့်ကုတ်နေတဲ့သူတွေလည်းရှိတယ်။ခွဲခြားသိမြင်မှုတော့လိုတယ်။ဘယ်ဟာကအမှန်တွေလဲဆိုတာကိုလိုက်ပြီးတော့မှကြည့်တယ်။ပြီးတော့အဲ့ဒီအမှန်တွေကိုလိုက်မလုပ်တဲ့သူတွေဟာငကြောက်တွေပဲ။တချင်းတစ်ခါတည်းမှာလမ်းနှစ်ခုလျှောက်တဲ့သူဟာဘယ်ကူမှမရောက်မဲ့သူပဲ။မြင့်တဲ့သူတွေကပစ္စည်းတွေကိုအသုံးပြုတယ်။နှိပ်ပါတဲ့သူတွေကတော့ပစ္စည်းတွေရဲ့အသုံးချတာကိုခံနေရတယ်။လူတွေရဲ့စိတ်တွေကမကောင်းမှုမှမွေ့လျော်တယ်။ဒီတော့ကိုကမအားအောင်ကြိုးစားနေရမယ်။အစဉ်အဆက်မပြတ်လုပ်ကင်နေရမယ်။အခက်အခဲတွေထဲမှာအခွင့်အလန်းတွေရှိနေတယ်။ရအောင်ဖော်ထုတ်ပါအခွင့်အလန်းတွေဆိုတာကဖန်းဆုပ်လိုက်တဲ့လူရဲ့အပေါ်မှာမူတည်ပြီးတော့နှစ်ဆသုံးဆပွားများသွားလိမ့်မယ်အရင်ဆုံးစပြီးတော့မှရံပြုတ်တိုက်ခိုက်ခြင်းတွေသူကပဲအဲ့ဒီရံပွဲရဲ့ဆုံးရှုံးနစ်နာမှုတွေအကုန်လုံးပေးရလိမ့်မယ်တွေးရတာကတိတ်လွေတယ်လှုပ်ရတာကတိတ်ခတ်တယ်လူတယောက်ကိုအတွေးတွေကနေလှုပ်ဆောင်ချက်ဖြစ်သွားအောင်လှုပ်ပေးနိုင်ခြင်းကတော့အခက်အခဲဆုံးအရာပဲပျော်ရွှင်စရာအကောင်းဆုံးပျော်ရွှင်အောင်နေထိုင်ပါစိတ်ညစ်စရာကောင်းတဲ့အချိန်တွေမှာလည်းသီးခံနိုင်အောင်ပြင်ဆင်ထားပါတရက်ရက်ကိုသချင်းတစ်ပုဒ်နားထောင်ပါကြပြာကောင်းတစ်ပုဒ်ဖတ်ပါပကြီကားတစ်ချက်ကြည့်ပါဖြစ်နိုင်ရင်တံပိုးရှိတဲ့စကားနည်းနည်းတွေပဲပြောပြီးတော့မှဘဝကိုပျော်ရွှင်အောင်နေထိုင်ပါလူတွေကိုပြုပြင်ပေးတာထက်လူတွေကိုခွန်အားပေးတာကပိုပြီးတော့မှထိရောက်တယ်လူဆိုတာကနားလည်နိုင်တာကိုပဲကြားနိုင်ကြတယ်ဒီတော့ကိုကနားလည်နိုင်အောင်စူးစမ်းရမယ်တန်လျာဆိုတာကိုလှုပ်ဆောင်ခြင်းဆိုတာနဲ့ပဲဖယ်ရှားပြစ်လို့ရတယ်ဒီတော့တန်လျာရှိပြီဆိုလို့ရှိရင်လှုပ်ကြည့်ပါအဲ့ဒီတန်လျာတွေပျောက်သွားပါလိမ့်မယ်တွေးတာကလွယ်ပါတယ်လှုပ်တာကခက်တယ်အခက်အခဲဆုံးကတော့အတွေးတွေအတိုင်းလိုက်လုံနိုင်ခြင်းဆိုတာပဲက
တတိဆိုတာကအောင်မြင်မယ်လို့မသေးကြတာတောင်မှစလို့ဖို့တန်ဓိဋ္ဌံချမှတ်နိုင်ခြင်းပဲကိုကိုကိုယုံကြည်မှုရှိတဲ့အခါမှာဘဝမှာဘလို့နေထိုင်ရမလဲဆိုတာကိုသိလိမ့်မယ်ဒီတော့ကိုကိုကိုယုံကြည်မှုရှိပါလူတွေဟာသူတို့ရဲ့ယင်ထဲမှာရှိနေတဲ့အတိုင်းပဲလောကကြီးကိုမြင်ကြတယ်။သူတို့ယင်ထဲမှာရှိနေတဲ့အရာကမကောင်းဘူးဆိုရင်လောကကြီးကမကောင်းဘူးလို့မြင်နိုင်မယ်။သူတို့ရဲ့ယင်ထဲမှာရှိတဲ့အရာကပျော်စရာကောင်းတယ်ဆိုရင်လောကကြီးကပျော်စရာသိကောင်းနိုင်မယ်။ကိုကိုကိုယုံကြည်ခြင်းဆိုတာကမှော်ဆန်တဲ့အရာပဲ။အဲ့ဒီအလုပ်ကိုလုပ်နိုင်ရင်ဘဝမှာအရာရာအောင်မြင်လိမ့်မယ်ဒီနေ့မစတင်လိုက်တဲ့အရာကဘယ်မနှက်ပြန်မှပြီးမှာမဟုတ်ဘူးမဖြစ်နိုင်တာတွေကိုမှလှုပ်ချင်နေတဲ့သူတွေဟာသိတ်ချစ်စရာကောင်းတဲ့သူတွေပဲကိုကိုကိုအုတ်ချုံနိုင်အောင်တင်ကြားပေးနိုင်တဲ့သူဟာကိုယ့်ရဲ့ဆရာကောင်းပဲဘဝကိုနေထိုင်တတ်တဲ့သူတွေအတွက်ပဲဘဝဆိုတာရှိနေတာပါဘဝကိုနေထိုင်တတ်တဲ့သူဆိုတာဟာအပြောင်းအလဲတွေအတွက်အမြဲတမ်းပြင်ဆင်ထားတဲ့သူကိုပြောတာပါကိုယ့်အတွက်မမှန်ကန်တဲ့သင်ငယ်ချင်းအတူအယောင်တငယ်ချင်းတွေကဘာနဲ့တူတယ်လဲဆိုတော့ကိုယ့်ရဲ့အရေးနဲ့တူတယ်။နေတာတုံးမှာပဲကိုယ်နဲ့အတူတူရှိနေပြီးတော့အမောင်နဲ့ရောက်သွားရင်သူတို့လည်းပျောက်သွားတယ်။စီဝါရေးလုပ်မယ်ဆိုရင်ပညာတွေလေ့လာစီးပူးမယ်ဆိုရင်နောက်ထပ်ကိုဟာအသက်တရာနေပြီးမှသိမယ်ဆိုပြီးတော့မှတွေးပြီးတော့လုပ်ပါလေ့လာပါ။ဘာသာရေးလုပ်ပြီးဆိုရင်တော့မနှက်ပြန်တည်မယ်ဆိုပြီးတော့တွေးပြီးတော့လုပ်ပါစင်ရသားတွေအတွက်အကောင်းဆုံးအကူအညီပေးနိုင်မယ့်နိလန်းကတော့သူတို့ကိုယ်တိုင်စင်ရတွေကထွက်လာနိုင်အောင်ဥဆောင်ပြီးတော့မှခေါ်ထုတ်ခြင်းပဲအစာအစာကိုတော့ကိုယ့်ရဲ့ခန္ဓာကိုယ်အတွက်ကိုယ့်ရဲ့ကျန်းမာရေးအတွက်စားပါအဝတ်အစားကိုတော့တခြားသူတွေအတွက်တခြားသူတွေကြည်ကောင်းဖို့အတွက်ဝတ်ဆင်ပါဘသူရဲ့မကောင်းချောင်းကိုမှမပြောပါနဲ့ဒါပေမဲ့လူတွေရဲ့ကိုသိထားတဲ့ကောင်းချောင်းလေးတွေကိုပြောပြပါညစာမစားပဲအိယာဝင်တာထက်အကျွေးမရှိပဲအိယာထနိုင်တာကပိုပြီးတော့ကောင်းပါတယ်မကောင်းတဲ့အကျင့်ဆိုးတွေကိုဖျက်ပစ်တာထက်အဲ့ဒီအကျင့်ဆိုးတွေမရှိခင်ကကိုယ်မှာမရှိအောင်ကာကွယ်ခြင်းကပို့ပြီးတော့လွယ်ကူတယ်။လှဲစည်းမှာအဆိုးဆုံးသောမကောင်းဆုံးသောလှဲဘိန်းကအတန်အမြင့်ဆုံးလှဲဘိန်းပဲ။စင်းရတာဟာရှက်စရာမဟုတ်ပါဘူး။စင်းရတာကိုရှက်နေတာနဲ့စင်ရတွင်တဲ့ကနေမထွက်တာကမှရှက်စရာကောင်းတာပါငွေရဲ့တန်ဖိုးကိုသိချင်ရင်အခုအပြင်သွားပြီးတော့ငွေနဲ့နဲ့ချေးကြည့်ပါလားလုံးဝနားလည်သွားလိမ့်မယ်ဒီတော့ငွေကိုတန်ဖိုးထားပါဆက်တိုက်တိုးတက်နေမှုမရှိပဲအောင်မြင်မှုလို့တိုးတက်မှုလို့ကြွယ်ဝမှုလို့ဆိုတာကအတိတ်ပဲမရှိတော့ဘူးဒီတော့အောင်မြင်မှုတို့တိုးတက်မှုတို့ရယူမှုတို့ကိုလိုချင်ရင်အဆက်မပြတ်တိုးတက်အောင်ကြိုးစားနေပါနာမည်ကောင်းတစ်ခုရဖို့အတွက်ကောင်းတဲ့အလုပ်တွေအများကြီးအချိန်ယူပြီးလုပ်ခဲ့ရတယ်ဒါပေမဲ့အဲ့ဒီနာမည်ကောင်းတစ်ခုပျက်စီးခြင်းလေဆိုရင်တော့မကောင်းတာတစ်ခုလုပ်လိုက်ပါချက်ချင်းပျက်စီးသွားပါလိမ့်မယ်အချိန်တို့အတွင်းကိုကိုယ့်ရဲ့နာမည်ကောင်းပျက်သွားလိမ့်မယ်
စင်ကြီးပေးတဲ့နေရာမှာသိက္ခူတော်တဲ့သူဟာဘယ်နေရာမှတော်မဲ့သူမဟုတ်ဘူးပြောင်းလဲမှုတွေပြီးဆုံးသွားတဲ့အချိန်ကကိုယ့်ရဲ့ဘဝပြီးဆုံးသွားတဲ့အချိန်ပဲဒီတော့ပြောင်းလဲခြင်းတွေကိုဆက်ပြီးတော့လှုပ်ဆောင်နေရမယ်ကောင်းသောပြောင်းလဲခြင်းတော့ဖြစ်ပါစေအလုတ်လုံနေတဲ့သူဟာပျော်ရွှင်နေတဲ့သူပဲငင်းငိုင်နေတဲ့သူတွေကတော့အချိန်နေဆိုးတဲ့သူတွေပဲဒီကဘာကြီးမှာတည်ခြင်းတရားနဲ့မတည်မြဲခြင်းဆိုတာပဲတည်မြဲပါတယ်ကိုယ့်ရဲ့ပြင်းပေါက်ကမှန်နေနဲ့လှုပ်ထားရင်ကိုယ့်ရဲ့အိမ်နီးနားခြင်းတွေကိုကြောက်ခဲနဲ့သွားမပေါက်ပါနဲ့ဉာဏ်ပညာရှိတဲ့သူကအကျဉာဏ်တွေမလိုအပ်ဘူးယူနေတဲ့သူတွေကတော့အကျဉာဏ်တွေတောင်းနေဒါပေမဲ့ဘယ်တော့မှလိုက်မလို့ဘူးမားမာကိုမကြောက်ပါနဲ့မားမာကိုမကြောက်ဘဲဆက်တိုက်လုပ်ပါအောင်မြင်လိမ့်မယ်စိတ်ရောကိုယ်ရောအတွက်စားစရာမရှိတဲ့အိမ်ကိုအိမ်လို့မခေါ်ဘူးဒီတော့ကိုယ့်ရဲ့အိမ်မှာခန္ဓာကိုယ်အတွက်စားဖို့ရစိတ်အတွက်စားဖို့ရရှိကိုရှိရမယ်တခါတလေဘဝမှာနာကျင်ခြင်းဆိုတာရှိကိုရှိရမယ်နာကျင်ခြင်းရှိတယ်ဆိုတာကကိုယ်ကဆိုးလို့မဟုတ်ဘူးကိုယ်ကမကောင်းလို့မဟုတ်ဘူးဘဝမှာအမြဲတမ်းကောင်းနေရင်ဆိုးတယ်ဆိုတာကိုမသိနိုင်လို့ပဲအစာကိုစေးသဖွယ်စားရင်စေးဟုအစာလိုသုံးပြနေကြမလို့တော့ဘူးဒီတော့ဒီကနောက်အစာကိုစေးသဖွယ်စားတော့မှာကိုယ့်ရဲ့စိတ်အခြေအနေမကောင်းဘူးဆိုရင်မလုပ်ရမလို့ဆိုတော့အခုထပြီးတော့လမ်းလျှောက်ပါဒါမှစိတ်ကမကောင်းသေးဘူးဆိုရင်ထပ်ပြီးတော့လမ်းလျှောက်ပါစိတ်အခြေအနေကောင်းသွားလိမ့်မယ်ပြောပြရင်မေ့သွားလိမ့်မယ်။သင်ကြားပေးရင်တော့သတိရနိုင်တယ်။အတူတူလိုက်ပြီးတော့လုပ်မှလေ့လာခွင့်ဆိုတာရတာ။ဒီတော့ဘာပဲလေ့လာလေ့လာအတူတူလိုက်ပြီးတော့လုပ်ပါ။လောကမှာစိတ်ရှည်တဲ့သူပဲလူကျင်တာတွေရလိမ့်မယ်။တောင်းမှန်ခြင်းကိုစင်ကြီးပေးခြင်းနဲ့မဖြစ်စေလိုက်ပါနဲ့။တောင်းမှန်တာကစင်ကြီးပေးတာမဟုတ်ဘူးကြာရှုံးသွားတယ်လို့မတတ်မှတ်ပါနဲ့ကြာရှုံးစီမဲ့နီလန်တစ်ခုတွေ့လိုက်တယ်လို့သတ်မှတ်ပါကောင်းကောင်းပြောတတ်တာထက်ကောင်းကောင်းလှုပ်တတ်တာကပိုပြီးတော့မှကောင်းပါတယ်အာရဝိုင်းတွေကိုမေခွန်းထုတ်ခြင်းဟာနိုင်ငံသားတိုင်းရဲ့ပထမဆုံးသောတာဝန်နဲ့ဝတ္တရားပဲဒီတော့မေခွန်းထုတ်ပါကုံဆုံးသွားတဲ့အချိန်တွေကိုဘယ်နေရာမှမသွားပြီးတော့မှရှာမတွေ့နိုင်တော့ကိုကိုကိုနဲ့စစ်ကြင်ညာထားပါတခြားသူတွေနဲ့ငြိမ်းချမ်းရေးယူထားပါမကြခင်မှာကိုဟာပိုကောင်းတဲ့လူတစ်ယောက်ဖြစ်လာလိမ့်မယ်ငားနဲ့တူတဲ့ဧည့်သည်တွေဆိုတာက3ရက်လောက်နေရင်အနံ့ထွက်လာတယ်သူတို့နဲ့3ရက်လောက်တော့ပေါင်းလိုက်ရင်ထေချာတဲ့အနံ့ထွက်လာပြီကိုကိုတိုးတက်စေခြင်းတဲ့သူကိုကိုကြီးပွားစေခြင်းတဲ့သူတွေနဲ့ပဲပေါင်းသင်းဆက်ဆံပါကိုကိုဒုက္ခရောက်စေခြင်းတဲ့သူတွေကိုကိုအခက်ခဲဖြစ်အောင်လှုပ်ချင်နေတဲ့သူတွေနဲ့ဘယ်တော့မှပေါင်းသင်းဆက်ဆံမှုမလုပ်ပါနဲ့တခါတလေမှာရှင်သန်နေထိုင်ခြင်းဆိုတာကတတိရှိတဲ့လှုပ်ဆောင်မှုတစ်ခုပဲတချို့တွေဆိုရင်အဲ့ဒီတတိရှိတဲ့လှုပ်ဆောင်မှုတစ်ခုကိုမလုပ်နိုင်တဲ့အတွက်လက်လျှော့သွားကြတယ်
ရက်ဆက်ကြမ်းကြုတ်မှုတွေဆိုတာကအာနေမှုတွေစီကလာတယ်။ဒါကြောင့်မလို့အာနေတက်တဲ့သူတွေဟာရက်ဆက်ကြမ်းကြုတ်မှုတွေကိုကျူးလွန်လေးရှိတယ်။ဂျေဇူးတင်တတ်တဲ့နှလုံးသားတစ်စုံတည်းလေးစားစရာကောင်းတဲ့အရာမရှိတော့ဘူး။လိုအပ်တာထက်ပိုပြီးတော့နာကျင်ခံစားမှုတွေမလုပ်ပါနဲ့တချို့တွေကလိုအပ်တာထက်ပိုပြီးတော့မှနာကျင်ခံစားမှုတွေကိုလုပ်နေကြတယ်အချိန်နေယူပြီးတော့မှနာကျင်ခံစားနေကြတယ်သိနှမျောစရာကောင်းတယ်လူတွေဟာမျောလင့်ချက်တွေမဲ့သွားရင်ကြောက်တက်လာတယ်ဒီတော့ဘယ်တော့မှမျောလင့်ချက်မမဲ့ပါစေနဲ့အခက်ခဲတွေကိုရဲရင်တဲ့သူတွေကပျော်စရာလို့သတ်မှတ်ထားတယ်။စစ်ပွဲမှာအောင်နိုင်တဲ့ရဲရင်တဲ့စစ်တီတော်လိုမျိုးပေါ့။ကျောင်းကနေလိလာတည်ယူတာထက်ဘဝတွေကလိလာတည်ယူတာကပိုပြီးတော့မှတန်ဖိုးရှိတယ်။ယူသူမှုဆိုတာမရှိဘဲနဲ့ညံကြီးရှင်ဆိုတာဖြစ်မလာဘူး။ဒီတော့ယူသူပါကိုဘယ်အရာပေါ်မှာယူသွမလဲဆိုတာကိုလည်းတည်တည်ချာချာဆုံးဖြတ်ပါ။ကြွယ်ဝမှုဆိုတာကပညာရှိတဲ့သူတွေအတွက်ကြီးကျွန်ဖြစ်ပြီးတော့မှအယူတယောက်အတွက်ကတော့ဆရာတစုဖြစ်တယ်။ကောက်ချစ်တဲ့ဒံယာရီအကြောင်းကိုမျှဝေပေးတဲ့သူဟာလူကောင်းပဲ။မကောင်းတဲ့သူတွေဆိုလို့ရှိရင်ကောက်ချစ်တဲ့တန်ရာတွေရလာတဲ့အခါမှာတခြားသူတွေကိုပါရစီခြင်းနဲ့အတွက်ဘယ်သူကမှသူဟာပြောမပြဘူးညီငိမ့်လေးနေနေတယ်လောကမှာမတော်တဆကြောင့်ပညာရှိဖြစ်လာတဲ့သူဆိုတာမရှိဘူးတကယ်စနစ်တကျစူးစမ်းခဲ့လို့ပညာရှိဖြစ်တာကိုကတော့အချိန်နေဆွဲနေတော့ကိုရဲ့ဘဝကတော့အရှိန်နဲ့သွားနေတယ်အချိန်မဆွဲပါနဲ့စစ်မှန်တဲ့ပေါင်းစည်းဆက်ဆံရေးမှာအလှပဆုံးသောအရေးအသွေးတစ်ခုကနားလည်ပေးနိုင်ခြင်းနဲ့နားလည်ခံရခြင်းပဲခက်ခဲကြမ်းတမ်းတဲ့လမ်းကကြီးကျယ်ခမ်းနားမှုတွေစီကိုခေါ်ဆောင်သွားတယ်ဘဝကိုကောင်းကောင်းမွန်မွန်နေထိုင်ခြင်းနဲ့စိတ်ဆန္ဒကိုကကောင်းကောင်းမွန်မွန်နေထိုင်ခြင်းပဲကိုဟာတောင်လေးတောင်ပါပဲကက်နေပြီးတော့ဒီတိုင်းနေဖို့မွေးဖွားလာတဲ့လူမဟုတ်ဘူးတကယ်ပါလို့ကကိုယ့်ရဲ့မွေးရမည်ဖြစ်ဖို့မွေးဖွားလာတဲ့သူဖြစ်တယ်အသုံးမချတဲ့အရာတွေကိုသိထားတာထက်ဘာမှမသိတာကပိုပြီးတော့ကောင်းပါတယ်ကိုယ့်ရဲ့ဘဝတွေကိုနေတိုင်းကောင်းတာလေးတွေထည့်ထားတာကကောင်းပါလေ။ဒါပေမဲ့ကိုယ့်ရဲ့ဘဝတွေကမကောင်းတာတွေကိုလည်းရှော့ရှော့ချသွားရမယ်။နေတိုင်းရှော့ချသွားရမယ်။အဲ့ဒါကပို့ပြီးတော့ကောင်းတယ်။တိုက်လိုက်တိုက်ခိုက်မနေပါနဲ့။အညှိုးတွေလည်းထားမနေပါနဲ့။ဉာဏ်ပညာရှိတဲ့သူတွေကိုစော်ကားခြင်းဆိုတဲ့အရာကစိတ်မခေါ်နိုင်ဘူး။ဉာဏ်ပညာရှိတဲ့သူတွေကိုတခြားသူတွေရဲ့ချစ်ချင်းမြတ်တာတွေကပဲစိတ်ခေါ်နိုင်တယ်။တော်ရုံတန်ရုံမဲကောင်းပါတယ်လို့တွေးထားတဲ့သူစီမှာတော်ရုံတန်ရုံတော့အမြဲတမ်းရှိနေပါပဲ။တခြားသူတွေကိုကိုကဉာဏ်အလင်းပေးခြင်းရင်ကိုကိုယ်တိုင်ကလည်းဉာဏ်အလင်းပွင့်နေမှရမယ်။ဥပ္ပခာပြုတ်လိုက်ပါအားလုံးပြီးသွားပါလိမ့်မယ်ဥပ္ပခာပြုတ်တဲ့လူတွေသာလောကကြီးကိုအောင်နိုင်လိမ့်မယ်ခီးသွွားကောင်းတယောက်ဆိုတာကသူ့မှာတတ်မှတ်ထားတဲ့ခီးသွွားအစီအစဉ်မရှိဘူးသူ့ရဲ့ရည်ရွယ်ချက်ကရောက်ဖို့အပေါ်မှာအာယုံမရှိဘဲနဲ့ခီးစဉ်တစ်ခုလုံးကိုခံစားဖို့ဆိုတာပေါ်မှာပဲအာယုံရှိတယ်ငြင်းငြင်းလေးနေလိုက်ချင်းက
ခွန်အားတွေရဖို့အတွက်အကြီးမားဆုံးသောအရင်းမြစ်ပဲဒီတော့ခွန်အားတွေရခြင်းငြိမ်ငြိမ်လေးနေကြည့်ပါကောင်းဆောင်ကောင်းတယောက်ဆိုတာကအဖွဲ့အစည်းထဲမှာသူရှိလို့ရှိမှန်းတောင်သိမနေဘူးအလုပ်တွေပြီးသွားပြီဆိုရင်ကောင်းဆောင်ကစိတ်ချမ်းသာတယ်ဒါပေမဲ့အဖွဲ့ဝင်တွေကဗာပြောလဲဆိုတော့ငါတို့ကိုယ်တိုင်လုပ်နိုင်ခဲ့ပြီငါတို့ကိုယ်တိုင်လုပ်လိုက်တာကသိတ်ကောင်းတယ်လို့ပြောကြတယ်အောင်မြင်မှုဆိုတာကလည်းကြာရှုံးမှုလိုပဲကြောက်စရာကောင်းတယ်နေထိုင်တဲ့နေရာမှာမြေကြီးနဲ့အနီးကပ်ဆုံးနေထိုင်ပါတွေးတဲ့နေရာမှာအယိုးရှင်ဆုံးတွေးပါပြိပက္ခတွေဖြစ်ရှင်းတဲ့နေရာမှာတော့မျှတပြီးတော့ရရောပါညာရင်မပြည့်မီတဲ့သူတွေရဲ့တုံ့ပြန်မှုတွေကိုလည်းညာရင်ပြည့်မီတဲ့နီလာနဲ့ပဲပြန်လဲတုံ့ပြန်ရမယ်ညာရင်မပြည့်မီတဲ့သူတွေရဲ့တုံ့ပြန်မှုတွေကိုကိုကဉာဏ်ကြီးမပြည့်မီတဲ့လူတွေအတိုင်းတုံ့ပြန်မယ်ဆိုရင်ပြဿနာတွေအကြီးကျယ်ကြီးထွားလာနိုင်မယ်ကိုယ့်ရဲ့ဒေါသတွေကိုလွှတ်ချမလားကိုယ့်ရဲ့ဒေါသတွေကကိုယ့်ကိုဖျက်ဆီးတာကိုခံမလားဒီနှစ်ခုတည်းကတစ်ခုကိုရွေးပါကြီးကျယ်ခံရတဲ့အရာတွေကိုသေးငယ်နေတော့မှလုပ်ပါလူတိုင်းမှာကိုယ်ပိုင်နေ့တစ်နေ့စီဆိုတာရှိတယ်။တချို့သူတွေရဲ့နေ့တွေကပိုပြီးတော့မှရှည်ကြကြတယ်။ဘဝဆိုတာကရုပ်ရှင်ဇာတ်ကားပဲ။အဲ့ဒီဇာတ်ကားထဲမှာကိုဟာစတားတစ်ယောက်ပဲ။ဒီတော့အဲ့ဒီဇာတ်ကားရဲ့ပျော်စရာအဆုံးသက်ကိုကိုယ်တိုင်ဖန်တီးရလိမ့်မယ်။အရာရာတိုင်းကကိုယ့်ရဲ့လက်ထဲမှာအမြဲတမ်းရှိနေမှာမဟုတ်ဘူးဒီတော့ကိုယ့်ရဲ့လက်ထဲမှာရှိနေတော့ပျော်ရွှင်ခံစားပါကျမ်းမာခြင်းဆိုတာကအကြီးမားဆုံးပိုင်ဆိုင်မှုဖြစ်တယ်ယုံကြည်မှုဆိုတာကအကောင်းဆုံးသောတငယ်ချင်းဖြစ်တယ်ဉာဏ်ပညာရှိခြင်းကတော့အကြီးမားဆုံးယရနာဖြစ်တယ်သူများအကြောင်းသိတယ်ဆိုတာကဉာဏ်ပညာရှိခြင်းပဲကိုယ့်အကြောင်းကိုသိတယ်ဆိုတာကဉာဏ်အလင်းပွင့်ခြင်းပဲဉာဏ်ပညာရှိတဲ့သူဟာသူ့ရဲ့ပိုင်ဆိုင်မှုတွေကိုဖတ်တွေ့ထားလို့မရှိဘူးရလေလေပေးလေလေပိုရလေလေဆိုတာကိုကျင့်သုံးကြတယ်အရှုံးပေးခြင်းလက်လျှော့ခြင်းစီမှာအကြီးမားဆုံးသောအားနည်းချက်ရှိတယ်။နောက်တစ်ကြိမ်ထပ်စူးစမ်းကြည့်မယ်။နောက်ထပ်တစ်ကြိမ်စူးစမ်းမယ်ဆိုတာကအောင်မြင်မှုအတွက်အသေးချာဆုံးသောနည်းလမ်းတစ်ခုပဲ။အဲ့ဒီနည်းလမ်းထက်သေချာတာမရှိဘူး။ဒီတော့ဒီကနောက်ငါတစ်ခါထပ်စူးစမ်းကြည့်ဦးမယ်။နောက်ထပ်တစ်ခါထပ်စူးစမ်းမယ်ဆိုပြီးတော့မှစူးစမ်းကြည့်ပါ။သေချာတယ်အောင်မြင်လိုက်မယ်။ဘဝဆိုတာကအစင်အဆက်မပြတ်ပြောင်းလဲနေခြင်းပဲအဲ့ဒီပြောင်းလဲမှုတွေကိုတုံးကံမှုငင်းဆန်မှုမကြိုးစားပါနဲ့ဝမ်းနေရလိမ့်မယ်အစ်စ်အမှန်ကိုအစ်စ်အမှန်တိုင်းပဲထားလိုက်ပါပြောင်းလဲမှုတွေနဲ့အတူကိုယ်ကိုယ်တိုင်လည်းပြောင်းလဲနိုင်မှုလိုတယ်စိတ်ခုံမှုတွေကိုကျော်လွှားသွားနိုင်မှုလိုတယ်စကလုံးတွေထဲမှာအကျဉ်းသားတရားတွေထည့်ခြင်းကယုံကြည်မှုကိုဖန်တီးနိုင်တယ်အတွေးတွေထဲမှာအကျဉ်းသားတရားတွေထည့်ခြင်းကကောင်းမွန်မှုကိုဖန်တီးနိုင်တယ်ပေးကမ်းခြင်းထဲမှာအကျဉ်းသားတရားထည့်ခြင်းကအချစ်ကိုဖန်တီးပေးနိုင်တယ်ဒီတော့စကားလုံးတွေပြောတဲ့အခါမှာကျင်တာပါအတွေးတွေထဲမှာလည်းကျင်တာပါပေးကမ်းခြင်းထဲမှာလည်းကျင်တာပါကိုယ့်ရဲ့ဥတီချက်မပြောင်းရင်ကိုဥတီပြီးတော့သွားနေတဲ့နေရာနဲ့ပဲအဆုံးသက်ရလိမ့်မယ်
လူသားတွေစီမှာအရာအားလုံးကိုဖွင့်နိုင်တဲ့တော့၃ချောင်းရှိတယ်။နံပါတ်၁တော့ကတော့ဗဟုသုတဖြစ်တယ်။နံပါတ်၂တော့ကတော့အကျွေးတွေဖြစ်ပြီးတော့နံပါတ်၃တော့ကတော့စိတ်ကူးစိတ်တန်းတွေဖြစ်တယ်။ဒီတော့အဲ့ဒီတော့၃ချောင်းကိုပိုင်းဆိုင်ခြင်းနဲ့ဆိုရင်ဗဟုသုတတွေများအောင်လုပ်ပါ။အကျွေးတွေကောင်းအောင်လုပ်ပါ။စိတ်ကူးစိတ်တန်းတွေကောင်းအောင်လုပ်ပါ။လူတွေမှာခွန်အားတွေတန်မာမှုတွေမရှိတာမဟုတ်ဘူးတန်မာလိုတဲ့စိတ်ခွန်အားတွေပြည့်ကျင်တဲ့စိတ်မရှိတာပါအခဲ့ပြီးတန်မာကျင်တဲ့စိတ်ခွန်အားတွေရှိကျင်တဲ့စိတ်သာရှိကျင်နေဆိုရင်ရှိဖို့အတွက်နီးလန်းတွေအများကြီးရှိနေတာပဲကြောင်းတကားကိုဖွင့်လိုက်တဲ့သူဟာထောင်တကားကိုပိတ်လိုက်တဲ့သူပဲဒီတော့ကြောင်းတက်ပါပြင်ပမှာရှိတဲ့အလှပတရားတွေကိုကိုယ့်ရဲ့ရင်ထဲမှာရှိတဲ့အလှပတရားတွေမရှိဘဲမမြင်နိုင်ဘူးဒီတော့ကိုယ့်ရဲ့ရင်ထဲမှာအလှပတရားတွေရှိဖို့အရေးကြီးတယ်ခက်ခဲချမ်းသာခြင်းကလူတစ်ယောက်ကိုလူသားတစ်ယောက်ဖြစ်အောင်လုပ်ပေးနိုင်ပေမဲ့တချို့သောသူတွေအထွတ်တော်ပေါ်များကြွယ်ဝခြင်းကအဲ့ဒီလူကိုမကောင်းဆိုးဝါးတကောင်ဖြစ်အောင်လုပ်ပေးတယ်တို့တို့ရဲ့အပြုတ်အမှုတွေကတို့ကိုကောင်းငင်နေစီကိုခေါ်သွားနိုင်တယ်လို့ပင်လယ်ရေအောက်ကျမ်းမြေထိအောင်လည်းခေါ်သွားနိုင်တယ်။လောကမှာရှိတဲ့လူတွေအားလုံးဟာသူတို့လုပ်နေတဲ့အရာတွေရဲ့သားသမီးတွေပဲ၊ရင်သွေးတွေပဲ။ဒီတော့ကောင်းတာတွေလုပ်ပေါ့။အမှောင်ဆုံးသောညတောင်ပြီးဆုံးသွားပြီးတော့နေအောင်ကြီးထွက်လာသေးတာပဲ။တို့ရဲ့ခက်ခဲတဲ့အချိန်တွေလည်းပြီးဆုံးသွားပြီးတော့မှပျော်စရာကောင်းတဲ့အချိန်တွေရောက်လာလိမ့်မယ်ကိုယ့်ရဲ့စိတ်ကိုပြောင်းလဲပါကိုယ့်ရဲ့စီမင်းစည်းကမ်းတွေကိုတော့မပြောင်းလဲပါနဲ့သိရွက်တွေကိုပဲခြွေချပါရည်တောင်းမြစ်ကိုတော့ဒီအတိုင်းထားပါလူတိုင်းကိုယ့်ဘဝကိုဖရင်ချထားတဲ့နည်းဒါမှအနာဂတ်ထဲမှာကိုယ့်ရဲ့အိမ်မက်တွေနဲ့ကိုယ်နဲ့သွားပြီးတော့မှတွေ့မှာမဟုတ်ရင်ကိုယ့်ရဲ့အိမ်မက်တွေနဲ့ကိုယ်တွေ့ခွင့်ရမှာမဟုတ်တော့ဘူးအနာဂတ်ဆိုတဲ့အရာကိုနာမည်အမျိုးမျိုးပေးထားကြတယ်အားနေတဲ့သူတွေကတော့အနာဂတ်ကိုမဖြစ်နိုင်မှုဆိုပြီးတော့နာမည်ပေးထားတယ်ဝေဝါးနေတဲ့သူတွေကတော့အနာဂတ်ကိုမတည်ကြမှုလို့နာမည်ပေးထားတယ်မလုံနိုင်တဲ့သူတွေကတော့အနာကက်ဆိုတာကအာနေချင်းဆိုပြီးတော့နာမည်ပေးထားကြတယ်မကြားနိုင်တဲ့အကြောင်းရင်းကပါလဲဆိုတော့နားမထောင်ချင်းကြောင့်ပဲဒီတော့ညင်ညင်လေးနေပြီးတော့နားထောင်ကြည့်ပါလားလူကောင်းတစ်ယောက်ဖြစ်ရတာကလွယ်ပါတယ်မှန်တာတရားမျှတတာကိုပြောရဲဖို့ဆိုရဲဖို့လူရဲဖို့ကခက်တာပါရေမောခြင်းကနေအောင်ကြည့်လို့ပါပဲအေးဆက်နေတဲ့စောင်းရာသီကိုနှွေးထွေးသွားစေနိုင်တယ်လူတစ်ယောက်ကိုပြောင်းလဲပေးခြင်းရင်သူ့ရဲ့အဖွားကိုအရင်ဆုံးစပြီးတော့ပြောင်းလဲပေးရတယ်အလုပ်လို့ပါကိုယ့်ရဲ့ရည်ရင်းကိုဆက်တိုက်တူးနေပါတနေ့နေ့မှာတော့ရည်ရှိမဲ့နေရာကိုရောက်ကိုရောက်သွားမယ်တနေ့နေ့မှာတော့ရည်ရကိုရလိမ့်မယ်တို့ရဲ့ကြောင်ရိုင်းတုံးနဲ့တူတဲ့နှလုံးသားကိုကြောင်မြက်ယရနာအဖြစ်နဲ့နေ့တိုင်းပုံဖော်ရမယ်နေ့တိုင်းကြောင်မြက်ယရနာအဖြစ်နဲ့ပြောင်းလဲရမယ်အသက်ရှူတိုင်းစိတ်စေတနာကောင်းခြင်းဆိုတဲ့မျိုးစေ့တွေကိုချပါကိုယ့်ရဲ့နှလုံးသားရဲ့လယ်သမားကကိုယ်တိုင်ပဲတည်ငြိမ်မှုမရှိပဲငြိမ်းချမ်းမှုဆိုတာမရှိဘူးဆိုတာကိုသိရှိနားလည်ခြင်းက
ငြိမ်းချမ်းမှုကိုစတင်တဲ့ခရီးစဉ်ရဲ့အစပဲဒီတော့တည်ငြိမ်ပါစေလက်တွေ့ကြကြတွေးခေါ်နိုင်ခြင်းကကျောင်းပညာရေးရဲ့မျိုးစီမဟုတ်ဘူးဘဝကပေးတဲ့ပညာရေးရဲ့မျိုးစီပဲကိုယ့်ရဲ့အနာဂတ်ကိုကိုယ်ကိုယ်တိုင်ဖန်တီးရမယ်ကိုယ့်ရဲ့အနာဂတ်ကိုဖန်တီးဖို့အတွက်ကိုယ်မှာအိမ်မက်တစ်ခုရှိကိုရှိရမယ်မှန်ကန်စွာတွေးခေါ်နိုင်ခြင်းကမှန်ကန်တဲ့လှုပ်ဆောင်ချက်တွေစီကိုဥဆောင်ခေါ်သွားတယ်ကံမကောင်းတဲ့သူတွေအပေါ်မှာမေတ္တာထားရမှာဖြစ်သလိုပျော်ရွှင်နေတဲ့ကံကောင်းတဲ့သူတွေကိုလည်းနားလည်ပေးနိုင်ရမယ်ဘဝဆိုတာကခရီးစဉ်တစ်ခုပဲကိုယ့်ရဲ့စိတ်ကူးစိတ်သန်းတွေကတော့လမ်းပြတွေပဲလမ်းပြတွေသာမရှိရင်အားလုံးရပ်တန့်သွားလိမ့်မယ်ဒီတော့စိတ်ကူးစိတ်သန်းကောင်းတွေရှိအောင်အမြဲတမ်းကြိုးစားနေရမယ်စစ်မှန်တဲ့ပျော်ရွှင်မှုရဖို့ပျော်ရွှင်မှုရှိုံနဲ့မလုံလောက်သေးဘူးပျော်ရွှင်မှုဆိုတာနဲ့လဲထိုက်တန်ရလိမ့်မယ်စိတ်တွေကိုကဘာကြီးရဲ့နက်နဲတဲ့နေရာမှောင်မဲတဲ့နေရာတွေမှာတွေ့နိုင်တယ်လို့အမှန်တရားတွေကိုလည်းကိုယ့်ရဲ့အနက်နဲဆုံးအရာထဲမှာတွေ့နိုင်တယ်အတွေ့အကြုံအားနည်းပြီးတော့မှငယ်ရွယ်တဲ့ဘဝတွေကပျော်စရာအကောင်းဆုံးအရွယ်ပဲဒီတော့ငယ်ရွယ်တုန်းမှပျော်ပျော်ရွှင်ရွှင်နေထိုင်ပါလူတွေမှာကြိုးစားရုန်းကန်ရတဲ့ဆိုတဲ့အချိန်တစ်ချိန်ရှိကိုရှိတယ်အဲ့ဒီလိုအချိန်မျိုးကြုံတွေ့ရပြီဆိုရင်သိထားရမှာကအဲ့ဒီအချိန်တွေကကိုယ့်အတွက်အလုတ်အများဆုံးပြီးမြောက်တဲ့အချိန်တွေဆိုတာပဲခန္ဓာကိုယ်ရဲ့ကျန်းမာကြံ့ခိုင်မှုကိုထိမ့်သိမ်းထားဖို့လိုအပ်တယ်လို့စိတ်ရဲ့ကျန်းမာကြံ့ခိုင်မှုကိုလည်းထိမ့်သိမ်းထားဖို့လိုအပ်တယ်လူတယောက်ရဲ့အကျင့်ဇရိတကိုအခဲဖြတ်ခြင်းပါသလားအဲ့ဒါဆိုလို့ရှိရင်တော့ဒီတစ်ခုလုပ်ကြည့်ပါအဲ့ဒီတစ်ခုကဘာလဲဆိုတော့အဲ့ဒီလူဟာသူ့ကိုဘာမှပြန်လုပ်မပေးနိုင်တဲ့လူတွေအပေါ်မှာဘလို့ဆက်ဆံတယ်လဲဆိုတာကိုကြည်ပါအဲ့ဒါကတိတ်ကိုအရေးကြီးတယ်တချို့သူတွေဆိုလို့ရှိရင်ကိုယ့်အတွက်ဘာမှပြန်လုပ်မပေးနိုင်တဲ့သူတွေအပေါ်မှာလုံးဝမကောင်းကြဘူးတချို့လူတွေကြတော့လဲကိုယ့်အတွက်ဘာမှပြန်လုပ်မပေးနိုင်တဲ့လူတွေအပေါ်မှာအယံကောင်းကြတယ်ကျင်နာကြတယ်အကူအညီတွေပေးကြတယ်လူတယောက်အကြောင်းကိုအရင်ဆုံးပူပြီးတော့မှသိအောင်လုပ်ပါပြီးမှသူ့ကိုကြိုက်မကြိုက်ဆုံးဖြတ်ပါတချို့တွေကြတော့လူတယောက်ရဲ့အကြောင်းကိုဘာမှမသိသေးပဲနဲ့ငါသူ့ကိုမကြိုက်ဘူးဆိုပြီးတော့မှပြောတတ်ကြတယ်ရည်ရွယ်ချက်မရှိတဲ့စစ်သားတထောင်ထက်ရည်ရွယ်ချက်ရှိတဲ့စစ်သား10ယောက်ကပို့ပြီးတော့မှတိုက်ပွဲတိုက်ရတာအောင်နိုင်ဖို့အတွက်ခွင့်လန်းများလိမ့်မယ်စစ်မှန်တဲ့စစ်တီတော်ကသူ့ရှေ့မှာရှိတဲ့လူတွေကိုမုန်းလို့စစ်တိုက်နေတာမဟုတ်ဘူးသူ့ရဲ့နောက်မှာရှိတဲ့လူတွေကိုချစ်လို့သူဟာစစ်တိုက်နေတာပါတခြားသူတွေစကားပြောနေတာကိုကူညီပြီးတော့မှဝိုင်းပြောတတ်တဲ့သူတယောက်ဟာအကောင်းဆုံးစကားပြောနိုင်တဲ့သူတယောက်ပဲကိုကြောက်နေတဲ့အရာတစ်ခုနေတိုင်းနေတိုင်းလုပ်ပါဘာမှမသိရတာကိုကြောက်မနေပါနဲ့ကြောက်မဲ့ကြောက်သိရတာကိုပဲကြောက်ပါချွေးထွက်များမှသွေးထွက်နေလိမ့်မယ်ဒီတော့များများလေ့ကျင့်ပါများများလေ့ကျင့်ပြီးတော့မှတိုက်ပွဲဝင်ပါမဖြစ်နိုင်ဘူးဆိုတဲ့စကားလုံးတစ်လုံးဟာအချက်လက်မဟုတ်ဘူးနော်အဲ့ဒါကအထင်အမြင်ယူဆတစ်ခုပဲဒီတော့လောကမှာမဖြစ်နိုင်ဘူးဆိုတဲ့အရာဟာကိုထင်နေတာပဲဖြစ်နေမယ်
လူတိုင်းပေါ်မှာကျင်တာပါ။ဘာကြောင့်လဲဆိုတော့လူတိုင်းဟာကြီးမားတဲ့စစ်ပွဲတွေကိုနေ့တိုင်းတိုက်နေရတဲ့သူတွေဖြစ်တဲ့အတွက်ဖြစ်တယ်စစ်မှန်တဲ့အချစ်ဆိုတာကဘာလဲသိလားစစ်မှန်တဲ့အချစ်ဆိုတာကစိတ်ဝိညာဉ်တစ်ခုတည်းကခန္ဓာကိုယ်နှစ်ခုထဲမှာရှိနေခြင်းကိုပြောတာအနာဂတ်ကိုခံမလို့မရဘူးဒါပေမဲ့အနာဂတ်ကိုကိုယ်တိုင်ဖန်တီးလို့ရတယ်ဒါကိုမမိပါနဲ့ဘဝတော်တိတ်ကိုအရေးကြီးတဲ့အရာတွေအကြောင်းကိုမပြောတော့တာဘဝအတွက်တိတ်ကိုအရေးကြီးတဲ့အရာတွေကိုမလုပ်တော့တာဟာကိုယ့်ရဲ့ဘဝကိုကိုယ်တိုင်အဆုံးသတ်လိုက်တာပဲဒီတော့ကိုယ့်အတွက်အရေးကြီးတဲ့အရာတွေကဘာတွေလဲအဲ့ဒါကိုဆက်လုပ်ပါရေကူတဲ့ဘဝတစ်ခုကိုရဖို့စွတောင်းနေတာထက်ခက်ခဲတဲ့ဘဝတစ်ခုရတဲ့အချိန်မှာကျော်ဖြတ်နိုင်မှုတန်မာမှုတွေရရှိဖို့သာဆူတောင်းတင်တယ်။ကြာရှုံးမှုဆိုတာကအောင်မြင်မှုနဲ့ဘာမှမဆိုင်ဘူးလို့မထင်ပါနဲ့။ကြာရှုံးမှုဆိုတာကတိုးတက်မှုရဲ့ဖြစ်စဉ်မှာတော့အောင်မြင်မှုပဲ။ဆိုလိုခြင်းကတော့ကြာရှုံးနေခြင်းဟာအောင်မြင်တော့မယ်ဆိုတဲ့သဘောပဲ။အောင်မြင်မှုဆိုတာကကိုယ့်စီကိုလာမှာမဟုတ်ဘူးကိုယ့်ကိုစောင့်နေမှာမဟုတ်ဘူးကိုကအောင်မြင်မှုစီကိုရောက်အောင်သွားရမှာတာမမှုဆိုတာခန္ဓာကိုယ်စီကနေလာတာမဟုတ်ဘူးကိုယ့်ရဲ့စိတ်ဆန္ဒစီကလာတာတချို့တွေဆိုရင်စိတ်ပိုင်းဆိုင်ရာတိတ်ပြီးတော့မှတာမကြတယ်လူတွေဟာလူတွေကိုကြည်တာကြည်နေတာတေချာမမြင်ကြဘူးကိုလည်းအတူတူပဲဒီတော့ကိုဟာလူတွေကိုကြည်တဲ့အခါမှာတေချာမြင်ဖို့တော့လူတွေနေ့တစ်နေ့ကိုကိုဘာတွေရိတ်သိမ်းနေတယ်လဲဆိုတာကိုကြည်ပြီးတော့မှအကဲမဖြတ်ပါနဲ့ကိုဘာမျိုးစေ့တွေစိုက်ပျိုးနေတယ်လဲဆိုတာကိုကြည်ပြီးတော့မှနေ့တစ်နေ့ကိုအကဲခတ်ပါကောင်းဆုံးကတော့နေ့တိုင်းကိုဘာတွေစိုက်ပျိုးနေတယ်လဲဆိုတာကိုအခဲဖြတ်ရင်အကောင်းဆုံးပဲကိုအကူအညီလိုတဲ့အခါမှာကိုကိုဘယ်သူမှကူညီမှာမဟုတ်ဘူးဒီတော့ကိုကိုကိုကူညီနိုင်အောင်ပဲစူးစမ်းနေပါကိုကိုကိုကူညီနိုင်တဲ့သူတယောက်ဖြစ်အောင်ပဲလုပ်ပါဉာဏ်ဤတအားမြင့်တဲ့သူတွေဟာပျော်ရွှင်မှုသိနေသွားတယ်။ဒီတော့ကိုကဉာဏ်ရည်မြင့်အောင်လဲစူးစမ်းရမယ်။စိတ်ခံစားမှုဆိုတာတွေရှိအောင်လဲစူးစမ်းရမယ်။ဘဝဆိုတာက comfort zone လို့ခေါ်တဲ့တက်တောင်းတက်တာရှိတဲ့နေရာရဲ့အဆုံးမှာရှိတယ်။ဆိုလိုရင်းသဘောတရားကတတောင်တတရှိတဲ့နေရာမှာပဲအမြဲတမ်းနေနေခြင်းဟာကိုယ့်ရဲ့ဘဝမစတင်နေဘူးဆိုတာပဲဒီတော့ comfort zone လေးကနေချွတ်နိုင်အောင်ကြိုးစားပါ Wi-Fi မရှိတဲ့နေရာမှာအကောင်စား connection ရှိလိမ့်မယ် Wi-Fi ရှိတဲ့နေရာမှာတော့အကောင်စား connection မရှိဘူးဆိုလိုတာကဖုန်းတွေပဲခေါင်းဆိုင်သုံးနေရင်ကိုယ့်ရဲ့ဘေးနားကသူတွေနဲ့အဆက်အသွယ်ရှိမှာမဟုတ်တော့ဘူးနင်းနေပဲလူကျင်တာကကိုယ့်ကိုပို့ပြီးတော့မှချမ်းသာလာစေတယ်များများလူကျင်ခြင်းကတော့ကိုယ့်ကိုပို့ပြီးတော့မှဆင်းရဲစေတယ်အောင်မြင်မှုဆိုတာကလိုချင်တာကိုရတာဖြစ်ပြီးတော့ပျော်ရွှင်မှုဆိုတာကတော့ရထားတာကိုလိုချင်တာပါဒီတော့ဘဝမှာအောင်မြင်မှုရောပျော်ရွှင်မှုရောနှစ်ခုစလုံးကသိပ်ပြီးတော့ကိုအရေးကြီးတယ်သေးသေးချာချာနားထောင်ပေးပါသေးသေးချာချာနားထောင်ပေးခြင်းကလူတစ်ယောက်ကိုပေးနိုင်တဲ့အကောင်းဆုံးသောပေးကမ်းမှုပဲ
အောင်မြင်တဲ့လူတစ်ယောက်ဟာအမားတွေစီကနေအချိုးအမျက်တွေရအောင်ယူတယ်။ပြီးတော့မတူတဲ့ပုံစံနဲ့တခါပြန်ပြီးတော့မှကြိုးစားတယ်။တခါတလေမှာတချို့သောသူတွေဟာသူတို့ဟာအရေးပါကြောင်ပြကျင်နေတဲ့အတွက် attention တွေအရန်ရကျင်နေတဲ့အတွက်ကြိုးစားနေတယ်။အဲ့လိုကြိုးစားရင်လူရဲ့ဘောင်အပြင်ဘက်ကိုရောက်သွားကြတယ်။ဘဝမှာခက်ခဲတဲ့အလုပ်တွေကိုစားအရင်ဆုံးလုပ်ကြည့်ပါလွယ်ကူတဲ့အလုပ်တွေကသူ့ဘာသာသူအဆင်ပြေသွားပါလိမ့်မယ်လူတွေဆိုတာကဘဝကိုနားလည်ဖို့မွေးဖွားလာတာမဟုတ်ဘူးဘဝကိုနေထိုင်ဖို့အတွက်မွေးဖွားလာတာပြုံးပါဒီနေ့ဟာမင်းမနေ့ကစိတ်ပူခဲ့တဲ့မနှက်ဖြံဆိုတာကိုရောက်နေပြီ။မျက်နှာပေါ်မှာဝှစ်ဆင်ထားတဲ့အရာတွေကခန္ဓာကိုယ်ပေါ်မှာဝှစ်ဆင်ထားတဲ့အရာတွေထက်ပိုပြီးတော့မှအရေးကြီးတယ်။အပြုံးတစ်ခုမှဘာကုန်ကြစေမှမရှိဘူး။ဒါပေမဲ့အများကြီးကိုပေးနိုင်တယ်နာမည်ကောင်းတဲ့ကိုယ့်ရဲ့အချင်းစရိုက်ကိုပို့ပြီးတော့မှအလေးထားပါ။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အချင်းစရိုက်ကကိုဖြစ်ပြီးတော့မှနာမည်ကောင်းကတော့တခြားသူတွေကိုကိုထင်ထားတာဖြစ်တယ်။တခြားသူတွေကိုပြောင်းလဲပေးခြင်းရင်ကိုကိုကိုအရင်ဆုံးပြောင်းလဲကြည့်ပါလား။ကိုကိုကိုပြောင်းလဲခြင်းကအန္တရာယ်နည်းပြီးတော့အကျိုးအမြတ်ပိုများပါတယ်။ကြရှုံးမှုစီကနေအောင်မြင်မှုကိုရအောင်ယူရမယ်စိတ်ထက်ကြခြင်းနဲ့ကြရှုံးမှုဆိုတာကအောင်မြင်မှုစီကိုသွားမယ်လမ်းကြောင်းပဲဝေဘာတိုက်ခိုက်ခြင်းဆိုတာကအိမ်မှာမွေးထားတဲ့ခိုးလေးလိုပဲသူတို့ဟာအမြဲတမ်းကိုယ့်အိမ်ကိုပဲပြန်လာတယ်အဲ့ဒီလိုပဲဝေဘာတိုက်ခိုက်မှုတွေလုပ်ပြီးဆိုရင်အဲ့ဒီဝေဘာတိုက်ခိုက်မှုတွေကကိုယ့်စီကိုပြန်လာတယ်ကဘာမမအရေးကြီးတဲ့အရာတွေအလုံးကိုဘာမှမျှော်လင့်မထားဘဲစက်တိုက်ကြိုးစားနေတဲ့သူတွေကအောင်မြင်အောင်ပြီးစီးအောင်လှုပ်ထားပြသဖြစ်တယ်ကိုဟာအရေးပါတဲ့လူတယောက်လို့တခြားသူတွေကိုခံစားစေချင်တာကလူတွေနဲ့တရိတ်ဆန်နေရဲ့ကြားထဲကကွာခြားချက်ပဲဒီတော့လူတွေကိုသူတို့ကအရေးပါတယ်လို့ခံစားရအောင်လှုပ်ပေးဖို့မမေ့ပါနဲ့အောင်မြင်မှုဆိုတာကလိုချင်တာကိုရတာဖြစ်ပြီးတော့ပျော်ရွှင်မှုဆိုတာကတော့ရထားတာကိုလိုချင်တာပါဒီတော့ဘဝမှာအောင်မြင်မှုရောပျော်ရွှင်မှုရောနှစ်ခုစလုံးကသိပ်ပြီးတော့ကိုအရေးကြီးတယ်တည်တည်ချာချာနားထောင်ပေးပါတည်တည်ချာချာနားထောင်ပေးခြင်းကလူတယောက်ကိုပေးနိုင်တဲ့အကောင်းဆုံးသောပေးကမ်းမှုပဲအောင်မြင်တဲ့လူတယောက်ဟာအမားတွေစီကနေအချိုးအမျက်တွေရအောင်ယူတယ်ပြီးတော့မတူတဲ့ပုံစံနဲ့တခါပြန်ပြီးတော့မှကြိုးစားတယ်တခါတလေမှာတချို့သောသူတွေဟာသူတို့ဟာအရေးပါကြောင်ပြကျင်နေတဲ့အတွက် attention တွေအရန်ရကျင်နေတဲ့အတွက်ကြိုးစားနေတယ်။အဲ့လိုကြိုးစားရင်လူရဲ့ဘောင်အပြင်ဘက်ကိုရောက်သွားကြတယ်။ဘဝမှာခက်ခဲတဲ့အလုပ်တွေကိုစားအရင်ဆုံးလုပ်ကြည့်ပါ။လွယ်ကူတဲ့အလုပ်တွေကသူ့ဘာသာသူအဆင်ပြေသွားပါလိမ့်မယ်။လူတွေဆိုတာကဘဝကိုနားလည်ဖို့မွေးဖွားလာတာမဟုတ်ဘူးဘဝကိုနေထိုင်ဖို့အတွက်မွေးဖွားလာတာပြုံးပါဒီနေ့ဟာမင်းမနေ့ကစိတ်ပူခဲ့တဲ့မနှက်ဖြံဆိုတာကိုရောက်နေပြီမ
မျက်နှာပေါ်မှာဝတ်ဆင်ထားတဲ့အရာတွေကခန္ဓာကိုယ်ပေါ်မှာဝတ်ဆင်ထားတဲ့အရာတွေထက်ပိုပြီးတော့မှအရေးကြီးတယ်အပြုံးတစ်ခုမှာဘာကုန်ကြစေမှမရှိဘူးဒါပေမဲ့အများကြီးကိုပေးနိုင်တယ်နာမည်ကောင်းတဲ့ကိုယ့်ရဲ့အချင်းစရိုက်ကိုပို့ပြီးတော့မှအလေးထားပါ။ဒါကြောင့်လဲဆိုတော့ကိုယ့်ရဲ့အချင်းစရိုက်ကကိုဖြစ်ပြီးတော့မှနာမည်ကောင်းကတော့တခြားသူတွေကိုကိုထင်ထားတာဖြစ်တယ်။တခြားသူတွေကိုပြောင်းလဲပေးခြင်းရင်ကိုကိုကိုအရင်ဆုံးပြောင်းလဲကြည့်ပါလား။ကိုကိုကိုပြောင်းလဲခြင်းကအန္တရာယ်နည်းပြီးတော့အကျိုးအမြတ်ပိုများပါတယ်။ကြာရှုံးမှုစီကနေအောင်မြင်မှုကိုရအောင်ယူရမယ်စိတ်ထက်ကြခြင်းနဲ့ကြာရှုံးမှုဆိုတာကအောင်မြင်မှုစီကိုသွားမယ်လမ်းကြောင်းပဲဝေဘာတိုက်ခိုက်ခြင်းဆိုတာကအိမ်မှာမွေးထားတဲ့ခိုးလေးလိုပဲသူတို့ဟာအမြဲတမ်းကိုယ့်အိမ်ကိုပဲပြန်လာတယ်အဲ့ဒီလိုပဲဝေဘာတိုက်ခိုက်မှုတွေလုပ်ပြီးဆိုရင်အဲ့ဒီဝေဘာတိုက်ခိုက်မှုတွေကကိုယ့်စီကိုပြန်လာတယ်ကဘာမမအရေးကြီးတဲ့အရာတွေအားလုံးကိုဘာမှမျှော်လင့်မထားဘဲဆက်တိုက်ကြိုးစားနေတဲ့သူတွေကအောင်မြင်အောင်ပြီးစီးအောင်လှုပ်ထားပြီးသားဖြစ်တယ်ကိုဟာအရေးပါတဲ့လူတယောက်လို့တခြားသူတွေကိုခံစားစေချင်တာကလူတွေနဲ့တရိတ်ဆန်တွေရဲ့ကြားထဲကကြွာချချက်ပဲဒီတော့လူတွေကိုသူတို့ကအရေးပါတယ်လို့ခံစားရအောင်လုပ်ပေးဖို့မမေ့ပါနဲ့
မအောင်နေပါကမ္ဘာပေါ်မှာဈေးအပေါ်ဆုံးနဲ့အကောင်းဆုံးဈေးကမအောင်နေခြင်းပဲကိုလုတ်တဲ့အလုပ်မှာမပျော်ရွှင်တဲ့သူဟာအောင်မြင်ဖို့အတွက်ခဲရည်တယ်ကိုရဲ့အတွေးတွေအတိုင်းပဲကိုဖြစ်လာတယ်။ဒီတော့အတွေးတွေကိုဂရုစိုက်ရမယ်။သူများတွေကိုကိုကစိတ်ဝင်စားကြောင်းပြတ်သားမှသူများတွေကကိုကိုစိတ်ဝင်စားမှာပေါ့။နှစ်တွေမြင်းတွေဘာကြောင့်မပြောမရှင်ဖြစ်ရတယ်ဆိုတဲ့အကြောင်းကိုသိလား။အကြောင်းကတော့နှစ်တွေမြင်းတွေဟာတခြားမြင်းတွေတခြားငှက်တွေကိုအထင်ကြီးဖို့မကြိုးစားနေလိုပဲဒီတော့ကိုကတခြားသူတွေကိုကိုအထင်ကြီးအောင်ကြိုးစားနေခြင်းဟာကိုကိုကိုမပြောမရှင်အောင်လုပ်နေခြင်းပဲပျော်ရွှင်မှုဆိုတာကပြင်ပကအခြေအနေအတွေပေါ်မှာမမှုတည်ပါဘူးပျော်ရွှင်မှုဆိုတာကကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာခံယူချက်အပေါ်မှာပဲမူတည်တာပါကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာခံယူချက်တွေကပျော်ရွှင်မှုရဖို့အတွက်ရည်ကြည်တယ်အတုံးပြုတဲ့ဘ ഹു တုတ္တတွေသာစိတ်ထဲမှာဆွေးမြေ့ပြီးတော့မှကြံခဲ့လိမ့်မယ်ဒီတော့ဘ ഹു တုတ္တတွေရထားရင်အတုံးပြုပါဘလူဘာသာစကားမှာပဲဖြစ်ဖြစ်လူတစ်ယောက်အတွက်သူ့ရဲ့နာမည်ဟာအချို့သားဆုံးနဲ့အရေးအကြီးဆုံးသောအတန်ပဲဒီတော့စကားပြောရင်နာမည်တွေခေါ်ပြီးတော့မှပြောပါကိုကစတော်ဘယ်ရီတွေခရင်တွေကိုကြိုက်တယ်ဒါပေမဲ့ငါးတွေကတော့တီကောင်ကြိုက်တယ်အဲ့ဒါဆိုရင်ကိုကငါးသွားမြားတဲ့အခါမှာစတော်ဘယ်ရီတွေခရင်တွေနဲ့ငါးမြားမှာလားတီကောင်နဲ့ငါးမြားမှာလားသိကြတယ်ဒီကောင်နဲ့ငါများရလိမ့်မယ်ဆိုလိုတာကတခြားသူတွေစိတ်ဝင်စားမှုအပေါ်မှာမူတည်ပြီးတော့မှကိုကလှုပ်ဆောင်ရမယ်ပြောဆိုရမယ်ဒါမှအောင်နိုင်လိမ့်မယ်ဘာပဲဖြစ်ဖြစ်မနှက်ဖြန်အတွက်တွေးပါကြိုတင်ပြင်ဆင်ပါအစီအစဉ်တွေဆွဲပါဂရုတစိုက်နေထိုင်ပါဒါပေမဲ့မနှက်ဖြန်အတွက်တော့စိတ်ပူမနေပါနဲ့တချို့သောသူတွေမအောင်မြင်ရတဲ့အကြောင်းရင်းမပျော်ရွှင်ရတဲ့အကြောင်းရင်းကမနှက်ဖြန်အတွက်မပြင်ဆင်ပဲမနှက်ဖြန်အတွက်ပဲထိုင်ပြီးတော့ပူပန်နေတဲ့အတွက်ဖြစ်ပါတယ်လူနှစ်ယောက်ဟာထောင်ရဲ့တန်တိုင်တွေကြားထဲကနေအပြင်ကိုလှမ်းကြည့်လိုက်တယ်တယောက်ကတော့ရွှွန့်ပွက်တွေကိုမြင်တယ်တယောက်ကတော့ကြယ်တွေကိုမြင်တယ်အသက်ရှည်ရှည်နေခြင်းရင်အများကြီးစားနေတာတွေကိုလျှော့ပါအများကြီးစားနေတာတွေကအသက်တူစီတယ်ကိုကိုကိုပြောင်းလဲဖို့အတွက်ဘလောက်ထိအောင်ခက်ခဲသလဲဆိုတာကိုစဉ်းစားကြည့်ပါအဲ့ဒါဆိုရင်တခြားသူတွေကိုပြောင်းလဲပေးဖို့အတွက်ဘလောက်ထိအောင်အခွင့်အလမ်းတွေနည်းတယ်ဆိုတာကိုနားလည်သွားလိမ့်မယ်ကိုမလို့ခြင်းတဲ့အရာတခုကိုမလို့ခြင်းတဲ့အရာတခုကိုနေတိုင်းလုပ်ပါအဲ့ဒါဆိုရင်ကိုလုံရမဲ့တာဝန်တွေကိုမပင်မပန်းပဲလုပ်နိုင်ဖို့အတွက်အလေးအချင်းတခုရသွားနိုင်မယ်အသက်30မတိုင်မီထိအောင်လူတွေဟာအိမ်မက်တွေရဲ့ကြီးကျွန်နေဖြစ်နေတယ်အသက်60ကျော်ပြီးသွားရင်တော့လူတွေဟာနောင်တတွေရဲ့ကြီးကျွန်နေပြန်ဖြစ်သွားပြန်ရောဒီတော့လူတွေဟာအသက်30ကနေ60အတွင်းမှာပဲဘဝကိုပြည်ပြည်ဝဝနေထိုင်နိုင်ကြတယ်။ဒီတော့ကိုဟာအသက်30ကနေ60အတွင်းရောက်နေပြီဆိုရင်တော့ကိုရဲ့အာရုံ5ပါးကိုအသုံးချပြီးတော့မှဘဝကိုပြည်ပြည်ဝဝနေထိုင်နိုင်စမ်းပါ။ပျော်ပျော်ရွှင်ရွှင်ကြီးကိုနေထိုင်နိုင်စမ်းပါ။ကိုရဲ့အပြစ်တွေကိုရဲ့အားနည်းချက်တွေကိုပြောပြပေးနေတဲ့ကိုယ်ကိုမုန်းနေတဲ့သူတွေကိုယေရှုတင်တယ်။ကန်ဆိုးမှုတွေအပေါ်မှာအာယုံစိုက်ပြီးတော့မှ
ကံဆိုးမှုတွေနဲ့ပဲနေနေမယ်ဆိုရင်အဲ့ဒီကံဆိုးမှုတွေကကိုယ့်ကိုဒုက္ခပေးဖို့ပို့ပြီးတော့မှစွမ်းအားတွေကြီးလာနိုင်မယ်ကိုယ့်ရဲ့ဉာဏ်ပညာဘဟုတုတ္တတွေထဲမှာရင်းနှီးမြုပ်နှံလိုက်ပါအတိုးကောင်းကောင်းပြန်ရပါလိမ့်မယ်မာကျောတဲ့နှလုံးသားတစ်ခုရှိတာတန်းနူးညံ့တဲ့ဥကောင်တစ်လုံးရှိတာကပို့ပြီးတော့မှဆိုတယ်ဘာမှမမျော်လင့်ထားတဲ့လူတယောက်ဟာဘာစိတ်ပြတ်မှုမှမရှိတော့ဘူးဒီတော့သူဟာစိတ်ချမ်းသာတဲ့သူဖြစ်နေပြီအမြဲတမ်းမျော်လင့်နေတဲ့သူကတော့တကယ်ရမလာတဲ့အခါမှာစိတ်ပြတ်လက်ပြတ်ဖြစ်တယ်အဲ့ဒါဆိုရင်စိတ်ချမ်းသာမှုပျော်ရွှင်မှုဆိုတာသူ့ဘဝမှာမရှိတော့ဘူးတချို့သောသူတွေကသူတို့ဘဝမှာဘယ်နေရာမှကိုမရောက်ကြဘူး။ဘာကြောင့်မို့လဲသိလား။ဘာကြောင့်မို့လဲဆိုတော့အခွင့်အလန်းကသူတို့အိမ်တကားကိုလာခောက်ပြီးဆိုရင်အဲ့ဒီမအောင်မြင်တဲ့သူတွေကကိုယ့်ရဲ့နောက်ဖေးကသစ်ပင်အောက်မှာသွားပြီးတော့တိရွတ်ကြွေတွေကိုကောက်နေလို့ပဲ။ကိုကိုလူတစ်ယောက်ကလုံနိုင်ရဲ့လားလို့လာမေးရင်လုံနိုင်တာပေါ့လို့ပြောလိုက်ပါ။ပြီးရင်နီလန်းရှာပြီးတော့မှအခုချက်ချင်းကိုစလုံးပြလိုက်စမ်းပါအလုတ်ကိုစိတ်ပါလက်ပါလှုပ်ချင်းကမကောင်းဆိုးဝါး၃ခုရံကနေကာကွယ်ပေးတယ်နံပါတ်၁မကောင်းဆိုးဝါးကတော့ပင်မနှွမ်းနေခြင်းနံပါတ်၂မကောင်းဆိုးဝါးကတော့မကောင်းတာတွေကိုလှုပ်ချင်းနဲ့မကောင်းတာတွေကိုတွေးခြင်းနံပါတ်၃မကောင်းဆိုးဝါးကတော့လိုချင်တတ်မှတ်ခြင်းဆိုတဲ့အရာပဲဒီတော့ကိုယ့်ရဲ့အလုတ်မှာစိတ်ပါလက်ပါလှုပ်ပါကိုယ့်ရဲ့နာမည်ထဲမှာကိုကိုဖြစ်ရမယ့်ဘဝပါပြီးသားပါကိုယ့်ရဲ့အလုတ်ကတော့ရှာဖွေဖော်ထုတ်ပြီးတော့နောက်တစ်ဆင့်တက်အောင်လုပ်ရမှာစိန်ခေါ်မှုတွေကိုကြော်လွှားသွားနိုင်မဲ့နီလန်းကတော့တည်တည်ငြိမ်ငြိမ်လေးနေပြီးတော့နောက်ထပ်ငါဘာဆက်လုပ်လို့ရမလဲဆိုတဲ့မေးခွန်းကိုမေးဖို့ပဲဒီတော့စိန်ခေါ်မှုတွေကြုံလာပြီဆိုရင်တုံ့လုပ်မနေပါနဲ့ငြင်းငြင်းလေးနေလိုက်ပါပြီးရင်ငါဘာလုပ်မလဲဆိုတော့ကိုစဉ်းစားပါအဲ့ဒီမိကုံးကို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 ပြန်ထုတ်ပါနောက်တာတရားကင်းကင်းနဲ့နေထိုင်မှုပျော်ရွှင်ခံစားဖို့ရီမောဖို့အတွက်နေ့အစ်စ်တိုင်းကအခွင့်အရေးအစ်စ်တွေတည်လာပေးတယ်နေ့အစ်စ်တစ်နေ့ဟာကို့အတွက်အဲ့ဒီအခွင့်အရေးတွေတည်လာပေးတယ်ဆိုတော့ကိုမမေ့ပါနဲ့ကိုချစ်တဲ့အလုပ်ကိုလုပ်ပါကိုချစ်တဲ့အလုပ်ကိုလုပ်ရင်အဲ့ဒီအလုပ်ကကိုယ့်ကိုပြန်ပြီးတော့မှဖြည့်ဆည်းပေးလိမ့်မယ်အကောင်းဆုံးလှုပ်ဆောင်ခြင်းကနောက်ထပ်အချိန်ကာလတစ်ခုထဲမှာကိုယ့်ကိုအကောင်းဆုံးနေရာကိုပို့ဆောင်ပေးလိမ့်မယ်ဒီတော့ဘာပဲလုပ်လို့အကောင်းဆုံးလုပ်ပါအကောင်းဆုံးဆိုတာတွေကိုပဲပေးပါဘဝမှာကိုဖြစ်ချင်တာတွေဖြစ်လာမှာမဟုတ်ဘူးကိုဖြစ်ရမယ်လို့ယုံကြည်ထားတဲ့အရာတွေဖြစ်လာမှာကိုမှရှိတာတွေအတွက်ကျေးဇူးတင်ပါအဲ့ဒါဆိုရင်တော့ပို့ပို့ပြီးတော့မှရှိလာခြင်းဆိုတာနဲ့အဆုံးသတ်လိမ့်မယ်အဲ့လိုမဟုတ်ဘဲကိုမှမရှိတာတွေကိုပဲအာယုံစိုက်နေရင်ဘယ်တော့မှလုံလုံလောက်လောက်ရှိလာတော့မှာမဟုတ်ဘူးကိုမြင်နေတဲ့ရှုထောင့်လေးကိုပြောင်းလိုက်ခြင်းကကိုဘဝကိုပြောင်းလဲနိုင်တယ်လို့လောကကိုမြင်နေတဲ့အမြင်လေးပြောင်းလဲလိုက်ခြင်းကကိုရဲ့ဘေးနားမှာရှိတဲ့အရာတွေကိုပြောင်းလဲနိုင်တယ်ကိုလုံနေတဲ့အရာကိုလုံနေတဲ့အလုပ်ပေါ်မှာတံပိုးချလိုက်တဲ့အခါမှာလောကကြီးကလည်းကိုကိုပြန်ပြီးတော့မှတံပိုးချလိုက်မယ်ဒီတော့ကိုလုံနေတဲ့အရာကိုတံပိုးမြင့်တင်အောင်လုပ်ပါစိန်ခေါ်မှုတွေဆိုတာကကဘာမြေကြီးရဲ့ဆွဲရှိန်နေရာအစ်စ်တစ်ခုကိုရှာဖွေဖို့အတွက်ဖိအားတွေပေးဖို့ပေါ်လာတဲ့လက်ဆောင်တစ်ခုပဲဒီတော့စိန်ခေါ်မှုတွေရှိလာပြီဆိုရင်နားလည်ထားရမှာကနီလန်အစ်စ်တွေကိုရှာဖွေရမယ်ဆိုတာပဲဒါမှကိုဟာရက်တည်နိုင်လိမ့်မယ်
ခက်ခဲကြမ်းတဲ့အခြေအနေကိုရောက်တဲ့အခါမှာကိုတကယ်ကိုဘယ်သူလဲဆိုတာကိုသိခွင့်ရလိမ့်မယ်။လွယ်ကူနေတဲ့အချိန်မှာတော့ကိုဘယ်သူလဲဆိုတာကိုစစ်စစ်မှန်မှန်သိခွင့်ရမှာမဟုတ်ဘူး။ဒီတော့ခက်ခဲကြမ်းတဲ့အချိန်တွေရောက်လာပြီဆိုရင်ပျော်ရွှင်လိုက်တော့ကိုရဲ့ဂုံတက်စီမဲ့ကိုရဲ့တံပိုးတက်စီမဲ့ကိုရဲ့ယုံကြည်မှုတွေတက်စီမဲ့အကြောင်းအရာတွေကိုပဲလုပ်ပါအထောက်ပံ့ပေးနိုင်တဲ့ဆုံးဖြတ်ချက်တွေကိုပဲချပါကိုရဲ့နောက်မှာနေပြီးတော့မှကိုရဲ့မကောင်းချောင်းတွေကိုပြောနေတဲ့သူတွေရဲ့စကားသံတွေကိုနားထောင်မနေပါနဲ့ရှင်သေးတွေတောင်မှသူတို့ရဲ့နောက်ကနေပြီးတော့မှသူတို့ကိုဟောင်းနေတဲ့ခွေးပေါက်ဆလေးတွေကိုလှည့်ကြည့်လို့မရှိဘူး။တခါတလေမှာကိုယ့်ရဲ့ရင်ထဲမှာကိုယ်တိုင်သေကြည့်ရမယ်။ဒါမှပြန်မွေးဖွားလာမယ်။ပြန်ပြီးတော့မှကြီးပြင်းလာမယ်။ပြန်ပြီးတော့မှတန်မာလာမယ်။ပြန်ပြီးတော့မှဉာဏ်ပညာတွေပိုရှိလာမယ်။နာကျင်ခံစားရပြီဆိုရင်တယောက်တည်းပဲနာကျင်ခံစားပါကုသမှုခံယူရပြီဆိုလို့ရှိရင်လည်းငြင်းငြင်းလေးပဲကုသမှုခံယူပါတောက်ပါရတော့မယ်ဆိုရင်တော့လူကြားထဲမှာတွားပြီးတော့မှတောက်ပါပါတခြားသူတွေရဲ့အပေါ်မှာဆရာကြနိုင်လို့ဆရာတဆူဖြစ်လာမှာမဟုတ်ဘူးကိုကိုကိုအပေါ်မှာဆရာကြနိုင်မှသာဆရာတဆူဖြစ်လာမှာအခက်အခဲတွေနဲ့တွေ့တဲ့အခါမှာရှောင်လွှဲမသွားပါနဲ့။ဘာကြောင့်လဲဆိုတော့ကိုကအခက်အခဲတွေကိုကြော်လွားသွားနိုင်ရင်ကိုကိုကိုဥဆောင်နိုင်လိမ့်မယ်။အခက်ခဲတွေကိုရှုံးသွားခဲ့ရင်လည်းအဲ့ဒီရှုံးသွားတဲ့ဤစနစ်တွေကကိုကိုလမ်းပြပေးနိုင်လိမ့်မယ်။အလေးအညာတွေနဲ့အနမ်းခံရတာထက်အမှန်တရားနဲ့ပားရိုက်သွားတာကမှပိုကောင်းလိမ့်ဦးမယ်။ကိုယ့်ရဲ့ limit ကိုကိုယ်တိုင်သိမှရမှာဒါမှကိုက limitless ဖြစ်လာမှာအရှုံးမပေးတဲ့သူလက်မလျှော့တဲ့သူတယောက်ကိုအလဲထိုးဖို့ဆိုတာသိခုခဲရင်တော့နေချက်ချင်းကြီးတော့နိုင်ရမနိုင်လိမ့်မယ်ဒါပေမဲ့တေချာပေါ့နိုင်ကိုနိုင်ရမယ်ဆိုတဲ့အတွေးနဲ့သာစူးစမ်းနေရင်နိုင်ကိုနိုင်လိမ့်မယ်ရှုံးမဲ့နီလန်းတွေကိုတိထားရင်လေနိုင်ဖို့အတွက်အခွင့်အလမ်းကောင်းမယ်ကိုဘာမှမလုပ်လို့ဘာမှမရလာတာတွေအတွက်စိတ်ပြက်ညှဉ်းညွတ်နေပါနဲ့တချို့တွေဆိုရင်ကိုဘာမှလုပ်မထားဘူးဘာမှရမလာတဲ့အခါမှာတခြားသူတွေတကယ်ကိုရအောင်စူးစမ်းနေတဲ့သူတွေနဲ့ရှင်ပြီးတော့မှစိတ်ပြက်နေတတ်တယ်။သူတို့ကရမှာပေါ့။ဘာကြောင့်လဲဆိုတော့ရအောင်စူးစမ်းနေတာကို။အတိတ်ကိုတော့ဘယ်တော့မှပြန်လှည့်ကြည့်မနေပါနဲ့။ဘာကြောင့်လဲဆိုတော့အတိတ်ကိုပဲပြန်လှည့်ကြည့်နေရင်အနာဂတ်ကိုလှမ်းမြင်ရမှာမဟုတ်ဘူး။သူများတွေမလုပ်ချင်တာတွေကိုလုပ်ပါ။သူများတွေဘယ်တော့မှမရနိုင်မယ့်အရာတွေကိုကိုရလိမ့်မယ်အတ္တမဆုံးသောနှလုံးသားကအမာရွတ်အများဆုံးသောနှလုံးသားပဲလူတိုင်းဟာအခုရောက်နေတဲ့နေရာရဲ့ဧည့်သည်ပါခဏတစ်ရုပ်လာနေကြတာပါဒီတော့ကိုဟာအသက်ရှင်နေတုန်းအဲ့ဒီနေရာမှာရှိနေတုန်းအချိန်အတွင်းမှာလေလာပါကြီးထွားတိုးတက်အောင်လုပ်ပါချစ်ချင်းမေတ္တာတွေပေးပါပြီးမှကိုယ့်ရဲ့နေအိမ်ကိုပြန်ရတာပေါ့ကျွန်တော်ရဲ့နောက်မှလည်းလာမရက်ပါနဲ့ကျွန်တော်ဟာဥဆောင်မှမဟုတ်ပါဘူးကျွန်တော်ရဲ့ရှေ့မှလည်းလာပြီးတော့မရက်ပါနဲ့ကျွန်တော်နောက်လိုက်လို့မှမဟုတ်ဘူးကျွန်တော်ရဲ့ဘေးချင်းကိုပဲရှင်ရက်ပါကျွန်တော်တို့အတူတူစူးစမ်းပြီးတော့မှရှောက်လန်းရတာပေါ့ဒါကခေါင်းဆောင်ကောင်းတွေရဲ့စိတ်တပ်ပဲကိုထားခဲ့တဲ့ခြေရာတွေအရလူတွေကကိုကိုအမတ်ရနေကြမှာဒီတော့ကိုဘလို့ခြေရာတွေထားခဲ့မှလဲကောင်းတဲ့ခြေရာတွေလားဆိုးတဲ့ခြေရာတွေလား
ကိုမှရှိနေတဲ့အရာတွေကိုကိုကလေးစားမှသူတို့ကကိုကိုလေးစားမှုနဲ့ပြန်ပြီးတော့တုံ့ပြန်မှာပေါ့အလေးအညာတွေကအမှန်တရားထက်ပိုပြီးတော့မှရှုပ်ထွေးပါတယ်အမှန်တရားဆိုတာကသိက္ခူရိုးရှင်းပါတယ်မျက်လုံးထဲမှာမျက်ရည်တွေမရှိရင်စိတ်ဝိညာဉ်ထဲမှာလည်းတက်တန့်နေရှိမှာမဟုတ်ဘူးဆိုလိုရင်သဘောတရားကနာကျင်ခဲ့ဘူးသူအခက်အခဲတွေကိုကြော်လွှားခဲ့ဘူးသူတွေသာစိတ်ပိုင်းဆိုင်ရာခိုင်မာတဲ့သူတွေဖြစ်လိမ့်မယ်ကိုယ့်ရဲ့လူကျင်တဲ့ပျော်ရွှင်မှုနဲ့စိတ်ချမ်းမြေ့မှုတွေကိုရဖို့အတွက်တခြားလူတွေကိုလှုပ်တဲ့တရားတွေထဲမှာလူသားတွေကအဆိုးဆုံးဖြစ်တယ်ကိုယ်လိုချင်တာရဖို့အတွက်တခြားသူတွေကိုနာကျင်အောင်လုပ်ကြတယ်ပျော်ရွှင်ခြင်းဆိုတာကကျန်းမာရေးကောင်းမှုလုပ်ပေးခြင်းနဲ့မကောင်းတဲ့မှတ်ဉာဏ်တွေကိုပယ်ဖျက်ပေးခြင်းဆိုတဲ့အလုပ်နှစ်ခုကိုလုပ်တယ်ဘဝကကိုယ့်ကိုပြည့်စုံလောက်အောင်လုပ်ပေးမှာမဟုတ်ဘူးပြည့်စုံတဲ့သူတွေကိုမြင်ကြည့်ရင်တော့ပြတိုက်ထဲမှာပဲတွေ့ရလိမ့်မယ်အိမ်မက်တွေရှိကိုရှိရမယ်။ဘာကြောင့်လဲဆိုတော့အိမ်မက်တွေမရှိရင်လူချင်းတဲ့ဘဝကိုအကောင့်ထဲပေါ်နိုင်မှာမဟုတ်ဘူး။သေးသိမ့်တဲ့လူတွေကြောင့်ပဲကမ္ဘာလောကကြီးကသေးသိမ့်နေကြတာ။လေနာနှစ်ဖက်အနေနဲ့သူကတော့ရေထဲပြုတ်ကြဖို့တရားနေပြီ။ဒုရတွေဟာဒုရတွေရဲ့ဖိုးအဖွားတွေစီကနေဒီကဘာကြီးကိုအမွေရထားတာမဟုတ်ပါဘူးလူငယ်မျိုးဆက်တစ်တီစီကနေခဏချင်းငါထားတာပါဒီတော့လူငယ်တွေကိုနေရာပေးပါပဇက်ထဲမှာမိုးတွေထစ်ချုံနေတာထက်လက်ထဲမှာလျှက်စီးလက်တာကပိုကောင်းပါတယ်ဒီတော့နည်းနည်းပဲပြောများများလုပ်ပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရွားများတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြောပြောရှင်းရှင်းနဲ့ပြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကိုညံလေးအောင်ပါခင်ဗျာ